ตอนนี้มาสาวบางชาวเสือสุราดาเนี่ยเนาะมันเนวูแล้วว่ามันพันไหนเนี่ยดูตัวจ้ารอดีสาวบางชาวเสือสุรายันยาเลยมั้งเนาะสายันพัดได้ดูตัวจ้ารอดีสาวบางชาวเสือสุรายันกูเนี่ยเลยลงมือสุดทำอะไรทำไมสาวพยายามกูใจเด็ดดูแบบเพี้ยนๆมาใจเด็ดดูแบบเพี้ยนๆไม่สู้คู่เบลว่าไม่นี่ร่างกายเรื่อยหาสูตรเช่นยันเนาะกูกูสาวพัดเพี้ยเอาสาวรีบพัดเพี้ยเอากูยืมไปลงมือสุดทำอะไรดีดอไม่สู้กันตอนนี้เรามาสาวบางชาวเสือกูไปลูพัดเขเลยสุดแล้วคู่แบบเพี้ยนๆไปต่อไปไหมมิซูกะเงยๆกระเด็งงาสาวกูอแท้ตันผัดแต่กลีฤทธิ์แท้มาเราไม่ป่าวบ่เนาะมิซูดิการ์ตูนสาวฤดิกูผัดแต่ยกปะสาวฤดิกูผัดแต่อตันจีลาได้อคามาดาอัจฉวัตถุฤดิกูแลมิซูโรงาผัดตะลาได้บ่เนาะตะเงินเช้นๆๆเบสาวฤดิก้าวเนี่ยเบสาวฤดิก้าวเนี่ยဆိုပြီးတော့ခါကျတော့ညွန်မေးတဲ့สาวฤดิกูมิซูผัดลาตัดတယ်บ่เนาะဒါပေမဲ့အဲ့ဒီတော့ငါမิซูတို့ဒီสาวကိုငါပဲငါလို့ရတယ်အဆင်ရှိတယ်สาวငါဆိုင်နေပဲရှိတယ်ဒီတော့ကိုကဘလို type ကိုໃຊတာလဲဘလို့ສາວမျိုးကိုໃຊတာလဲဆိုတာအဆုံးဖြတ်တတ်ခဲ့ဘူးဗောနော်တဖြည်းဖြည်းကြီးလာတဲ့ခါကျတော့ကိုကိုတိုင်းလဲအလုပ်တွေလှုပ်လာပြီကြီးလဲကြီးလာပြီဆိုတော့ခါကျတော့ကိုကဘလို့ສາວမျိုးကိုໃຊလာတယ်ဘလို့ type မျိုးကိုໃຊလာတယ်ဘလို့အေးသားမျိုးကိုໃຊတယ်နောက်ပြီးတော့ဘလို့ size ဆီယာမျိုးကိုໃຊတယ်ဆိုတော့ကိုမတာကိုလဲတိလာတဲ့အတွက်ကြောင့်မလို့ကိုဒီကိုໃຊတဲ့ສາວကိုလဲအခုခင်မှာအလွယ်တကူဝယ်ဖတ်နိုင်လာတယ်ဗောနော်အဲ့ဒီတော့ငငယ်တုန်းကနဲ့ສາလို့ရှင်ရင်တော့အခုဒီနောက်ပိုင်းဆယ်စုနှစ်တခုမှာဆိုလို့ရှင်မေဆိုဒီສາကိုပူဖတ်ဖြစ်လာတယ်လို့မေဆိုကိုပါတာကိုတောင်းတမ်းမိပါတယ်ဒါပေမဲ့မေဆိုကဒီ2019ခုနဲ့2020ခုနဲ့မှာတော့စောက်ပေါင်း60ဝယ်မေဆိုကဖတ်ဖြစ်ခဲ့ပါတယ်မေဆိုကစောက်ကိုဘယ်လိုဖတ်တဲ့အကျင့်ရှိလဲဆိုတော့ခါကြတော့ကိုအိယာပေးမှာစောက်ကိုအမြင်နဲ့ထားထားဖြစ်တယ်ပေါ့နော်ဒီတော့မေဆိုအိယာဝင်တိုင်းစောက်ကို15မျက်နှာ3မျက်နှာ20ဒါမှမဟုတ်လို့ရှင်လဲ3မျက်နှာ50လောက်ကိုနေ့တိုင်းဖတ်ဖြစ်တယ်ဒီတော့စာဖတ်တာကိုအချိန်သီးသန့်မဟုတ်ပဲနဲ့ပေါ့နော်ဒီတိုင်းဖတ်ဖြစ်သွားတဲ့တဘောပေါ့အကယ်၍တရက်ကို3မျက်နှာ15မျက်နှာ3မျက်နှာ20ပဲဖတ်ဖြစ်တဲ့ထားအောင်ဒါကတပတ်နေလို့ရှိရင်ဒါစာမျက်နှာ200ဆိုလို့ရှိရင်ဒါတအုပ်ပြီးသွားတဲ့တဘောပဲပေါ့နော်ဒီတော့စာဖတ်ဖြစ်အောင်လို့ကိုယ့်ရဲ့အိယာဘေးမှာဒါမှမဟုတ်ကိုယ့်ရဲ့ခေါင်းဘေးမှာစာအုပ်လေးတွေကိုပုံမှန်ထားပြီးရခါကြတော့ညာအိယာဝင်တိုင်းစာဖတ်ဖြစ်အောင်လုပ်ကြည့်ပါလို့မေဆိုအနေနဲ့အကြံပေးချက်ပါတယ်နောက်တစ်ချက်ကကြတော့ကိုယ်ဘဲဘဲသွားသွားစာအုပ်လေးကိုယူသွားပါလို့မေဆိုအကြံပေးချက်ပါတယ်ဟုတ်လဲဆိုတော့မေဆိုကိုနိုင်လေခရီးဘဲသွားသွားဒါအာလိုင်းကားပဲစီစီအဲစားတော့ဆိုင်မဲ့တော့တငယ်ချင်းနေနဲ့စုံဖို့ပဲချင်းချင်းဘဲဘဲတော့တော့ရုံးမဲ့တော့တာမီဆိုအနေနဲ့စာအုပ်ကိုယူဆောင်လာတတ်ပါတယ်အကယ်၍အားလာခဲ့ပြီဆိုလို့ရှိရင်ကိုပြနေတဲ့စာအုပ်ကိုလန်လောပြီးတော့ဒါမီဆိုဖတ်တတ်တဲ့အကျင့်ရှိတယ်ပေါ့နော်ဒီတော့ဘဲဘဲတော့တော့စာအုပ်ယူသွားပါလို့မီဆိုအနေနဲ့ပြောချင်ပါတယ်နောက်တစ်ချက်ကကြတော့အာစာအုပ်ဆိုင်ကိုအနည်းဆုံးတစ်လတစ်ခါတော့သွားပါလို့မီဆိုပြောချင်ပါတယ်အခုဆိုလို့ရှိရင်စာအုပ်ဆိုင်ကလည်းအရန်များလာပြီပေါ့နော်မီဆိုတို့ငငယ်တော့ဆိုလို့ရှိရင်စာအုပ်ကငါပဲငါလို့ရတာအာငါးဆိုင်တွေပဲပေါ်တယ်ဗောနော်အခုခါကြတော့စောက်တွေကပဲနေရာမှာပဲဖြစ်ဖြစ်ကိုလွယ်ချင်တဲ့စောက်ကိုစားတဲ့ကနေလဲမာလို့ရတယ်အွန်လိုင်းကနေလဲမာလို့ရတယ်စောက်တိုက်တွေကနေတဆင့်လဲအလွယ်တကူလမ်းမာလို့ရတယ်ဆိုတော့ခါကြတော့စောက်ကိုဝယ်ဖတ်ဖြစ်အောင်ဝယ်ဖတ်ပါဒါမှမဟုတ်လို့ရှင်လဲစောက်ဆိုင်ကိုတစ်လတစ်ခေါက်တော့အနည်းဆုံးသွားပါစောက်ဆိုင်မှာဆိုလို့ရှင်ကိုဘလို့တိုက်မျိုးကိုကြိုက်တာလဲကိုဘလို့စောက်မျိုးကိုကြိုက်တာလဲဆိုတော့ကိုအများကြီးရွေးချယ်ဝယ်ယူလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့အနည်းဆုံးတစ်လတစ်ခါတော့စောက်ဆိုင်ကိုသွားပါလို့ပြောချင်ပါတယ်နောက်တစ်ခုကကြတော့စောက်ဖတ်နေမှာမဟုတ်ပါဘူးအခုဆိုလို့ရှိရင်ဒီ social media တွေမှာဆိုလို့ရှိရင်လည်းဝိတုတိုလေးတွေတင်ပေးတဲ့ site တွေအများကြီးရှိတယ် audio book တွေလည်းရှိတယ် ebook တွေလည်းရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုစာအုပ်ကြီးကိုကင်ပြီးဖတ်နေမှာမဟုတ်ဘူး ebook နဲ့လည်းစာအုပ်ဖတ်လို့ရတယ်မအားဘူးလုံးဝမအားဘူးဆိုလို့ရှိရင်ဒါမှ audio book နဲ့လည်းနားထောင်လို့ရတယ်လို့ဆိုပြောချင်ပါတယ်ဆိုတော့ရင် the kinds of mandalay စာအုပ်ကိုမင်းဆိုနောက်မှရတာပါเนาะမင်းဆိုအရင်ဆုံး audio book နဲ့နားထောင်ဖြစ်ခဲ့တာဖြစ်ပါတယ်ကိုအလုံးလုံးရင်းနဲ့လည်းနားထောင်လို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ဒါကစာဖတ်တဲ့သဘောတက်ရောက်သွားတယ်ပေါ့เนาะနောက်တစ်ချက်ကကြတော့ဖုန်းကိုအရင်မသုံးဘဲနဲ့စာအုပ်ဖတ်ချိန်ကိုပူပေးပါလို့ပြောချင်ပါတယ်အခုခေတ်က digital နည်းပညာခေတ်ဆိုတဲ့အခါကျတော့လူတွေကအားရှိတာ screen time အရင်များတယ်ပေါ့နော်မင်းဆိုကိုတိုင်းလဲတော်လေးရဖုန်းပါသွားတယ်တခုခုအလုံးရှိဘူးဆိုလို့ရှိရင်တော့ဖုန်းကိုထုတ်ကြည့်လိုက်တာပဲပေါ့နော် screen time နည်းအရင်များလာပြီဆိုတဲ့အခါကျတော့ဒါစာအုပ်လည်းတိတ်မဖတ်ဖြစ်ဘူးပေါ့နော်အဲ့ဒီလိုဖုန်းတုံးမဲ့အစာဖုန်းကိုတတိတသန့်အချိန်ပေးပြီးတုံးနေမဲ့အစာစာဖတ်ပါလို့မျိုးဆိုပြောချက်ပါတယ်ဖုန်းတုံးမဲ့15မိနစ်မှာစာ15မိနစ်ဖတ်လိုက်တယ်ဆိုလို့ရှိရင်ကိုယ့်အတွက်အများကြီးအကျိုးရှိပါတယ်ရင်းနေလဲစာဖတ်ပါစိတ်ညစ်နေလဲစာဖတ်ပါလွမ်းနေလဲစာဖတ်ပါပျော်နေလဲစာဖတ်ပါအထီးကျက်နေလဲစာဖတ်ပါလို့မျိုးဆိုပြောချက်ပါတယ်ပြီးဆိုသည်စိတ်တူတဲ့ကိစ္စနဲ့ကြုံလာတိုင်းအရင်စိတ်ညစ်တဲ့အချိန်တိုင်းဘာမှလုပ်စရာမရှိတဲ့အချိန်တိုင်းပြင်းနေတဲ့အချိန်တိုင်းကိုယ့်ဟာကိုယ်အထီးကျက်နေတယ်လို့ခံစားနေရတဲ့အချိန်
ามาไม่สู้สาวแพ้ไปได้แบบพี่รู้เลยสุดว่าสาวพัดกากูกูเป็นหน้ามาอภอดียาวยันยันนี่เนี่ยตั้งไงเช่นเดียวกากูกูลาวิโดนนี่ตั้งไม่ได้รู้ไม่สู้ขันซ่าสิอะไรตัวจำรู้ไม่สู้เป็นเช่นแบบพี่ไม่สู้สาวแพ้ไปได้เดี๋ยวอารมณ์หุบย้อนเช่นนั้นกาแต่เนี่ยมาสาวปังเช่าเสกูพัดเดสุรากาตลามังงาอุปเคลุบาตลามังงาอุสุรากาเลยเดบมาตอุปเคลุบาดีเดบมาตอุสุรากาสาวกาป้ายเลยป้าเมทุนเลยทุนเมบอนอทาพี่แม่เอาไปเอาบอนอสาวทุกเรื่องสุลุเชียนมิสุกาตลันนลาต้องลีลาลาวที่เชียนอยู่เรามิสุกาพัดเดจันชีบาร์เลยถ้าวันไม่ปีดูเลยบ้ามันไม่พิบุกูกากูพัดเชียนใจชีเดสาวกูพันในผู้ใบยี่ชีบาร์เลยสาวกู60ปีอ่ะมั้ย50ปีอ่ะมั้ยอุ๊ดยาปีอ่ะมั้ยဆိုတာကဒါကရေအတွက်ချက်စနံပါပဲဗောနော်ဘာဖြစ်လို့လဲဆိုတော့ကိုသည်ဒီစာကနေပြီးတော့ခါကြတော့ဒီစာအုပ်ကနေပြီးတော့မင်းဆိုတော့ဒီဘလောက်ထိကိုရဲ့အသိဉာဏ်ထဲကိုရောက်သွားတယ်လဲကိုဘလောက်ထိ capture လုပ်နိုင်လိုက်လဲဆိုတာကမင်းဆိုတော့ပို့ပြီးတော့အရေးကြီးပါတယ်တကယ်တကယ်စာအုပ်ဘလောက်ဖတ်နိုင်ဖတ်နိုင်မင်းဆိုတော့ဒီစာအုပ်ကနေပြီးတော့ကိုဘာတွေရလိုက်လဲဘလို့အသိပညာမျိုးရလိုက်တယ်ဆိုတာကပို့ပြီးတော့အရေးကြီးပါတယ်စာအုပ်ပေါင်း30ပဲဖတ်ဖတ်စာအုပ်ပေါင်း20ပဲဖတ်ဖတ်60ပဲဖတ်ဖတ်100ပဲဖတ်ဖတ်အဓိကကတော့ကိုရဲ့ဓာတ်ခံကစာအုပ်ဖတ်ခြင်းစိတ်ရှိနေဖို့ပဲလိုပါတယ်ရှင်ဆိုသည်တစ်နှစ်လုံးမှာဆိုလို့ရှိရင်အားတဲ့ချိန်တိုင်းစာဖတ်တယ်အေးရပြီးနောက်မှာထားပြီးတော့လည်းစာဖတ်တယ်ရုံးကိုသွားရင်လည်းစာအုပ်အများတန်းယူသွားတယ်စာအုပ်ဆိုင်ကိုလည်းမပြတ်မကွက်တစ်လားတစ်ခါအများတန်းသွားတယ်ဖုန်းသုံးတာကိုလျှော့ပြီးတော့မင်းဆိုစာအုပ်တွေကိုပို့ဖတ်ဖြစ်တယ်ဆိုတော့ဒါမင်းဆိုကတစ်နှစ်လုံးမှာဆိုလို့ရှိရင်စာအုပ်ပေါင်း60ကအလွယ်တကူပြီးသွားတာပဲပေါ့နော်ဒီတော့ပို့ပြီးတော့စာဖတ်ဖြစ်အောင်လို့အခုမင်းဆိုမျှဝေပေးခဲ့တဲ့နီလန်းတွေကအသုံးဝင်မယ်လို့မင်းဆိုထင်ပါတယ်အားလုံးပဲ2021မှာစာတွေပို့ပြီးတော့ဖတ်ဖြစ်ပါစေလို့မင်းဆိုအနေနဲ့ဆုမွန်ကောင်းတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်